လိုတစ်ခုရွေးချယ်တဲ့အခါမှာအခန်းကျရာနဲ့ facility ကောင်းတာကိုပဲအဓိကထားပြီးတော့ရွေးချယ်ကြပါတယ်။ဒါပေမဲ့ကိုယ့်ရင်ကနေပြီးတော့မှနေ့တိုင်းမြင်တွေ့နေရမယ့် view ကတရားလှပတဲ့ရှိကူးမျိုးဖြစ်ဖို့လိုရဲဆိုတာကိုတော့ဘယ်သူမှမစဉ်းစားမိကြပါဘူး။စဉ်းစားကြည့်ပါမနက်ခင်း coffee တစ်ခွက်ကိုကင်ပြီးတော့မှ veranda ကိုထွက်လိုက်တဲ့အချိန်မှာလေပြေလေညှင်းလေးနဲ့ river view လှလေးကိုမြင်ရမယ်။ကားတန်စနစ်တန်တွေကအဝေးမှာကျန်ခဲ့ပြီးတော့မှစိတ်အေးချမ်းမှုကိုခံစားရမယ်။ကိုနေထိုင်တဲ့အိမ်က resort ကြီးရဲ့ရောက်သွားသလိုမျိုး river view လည်းပါမယ်။ပန်းချံကျကြီးလည်းရှိမယ်ပြီးတော့ facility လည်းပြည့်စုံရှိမယ်ဆိုလို့ရှိရင်ဘလောက်တောင်များစိတ်ချမ်းသာစရာကောင်းနိုင်မလဲအခုပြောသွားတာတွေက resort တွေမှာ vacation ထွက်မှရနိုင်တဲ့ feeling မဟုတ်ပါဘူး Emerald Bay Luxury River View ကိုနေမှာနေထိုင်တဲ့သူတွေအတွက်နေ့စဉ်နေတိုင်းရနိုင်တဲ့ lifestyle တစ်ခုဖြစ်ပါတယ်ကျန်ဝန်းနဲ့ garden area natural light အပြည့်ရရဲ့ layout design တွေနဲ့ river facing view တွေကြောင့်အခန်းထဲမှာပဲနေထိုင်ပြီးမှ premier lifestyle ကိုအပြည့်အဝခံစားနိုင်ပါတယ်အခုဆိုလို့ရှိရင် Emerald Bay ရဲ့ Tower 1နဲ့ Tower 2ကလည်း BCC ကြပြီးသားဖြစ်တဲ့အတွက်ကြောင့်မို့လို့အဆင့်သစ်တက်ရောက်နေထိုင်နိုင်ပါပြီအိမ်တစ်လုံးဝယ်ယူတာထက် lifestyle တစ်ခုကိုရွေးချယ်ဖို့စဉ်းစားနေရဆိုလို့ရှိရင်တော့ Emerald Bay Luxury River View ကိုလာယူလာဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ရှင်